အားလုံးပဲမင်္ဂလာပါကို Room for FMB Channel နေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့ကတော့ကျွန်တော်ပုံမှန်မျှဝေလေးရှိတဲ့ FMB Knowledge အကြောင်းလေးကတခုဖြစ်တဲ့ဒါဂျင်းဆိုတာဘာလဲဆိုတဲ့အကြောင်းလေးကိုဒီနေ့ကျွန်တော်ဆက်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်ဒီသင်ခန်းစာမှာတော့ဒါဂျင်းရဲ့တမိုင်းအကြောင်းလေးတွေပြောပြမယ်ဒီဂျင်းဆိုတာဘယ်ကနေဖြစ်လာတာလဲဆိုတဲ့အကြောင်းလေးတွေကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဒါဒီသင်ခန်းစာလေးကိုပြီးဆုံးအောင်ကြည့်ရှုမယ်ဆိုရင်တော့ဒါကျွန်တော်ရဲ့ငယ်ရင်းမငယ်တွေဒါဂျင်းရဲ့knowledge တွေကိုရရှိသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူဒီ chain ဆိုတာဘာလဲဆိုတဲ့အကြောင်းအရာနဲ့လိုက်ပြီးတော့အတူတူလိုက်ပြီးတော့လေ့လာကြည့်အောင်เนาะဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီ chain ပေါ့เนาะ GIN chain ဆိုတဲ့ဒီအရက်အကသူ့ရဲ့တမိုင်းကြောင်းလေးတွေကိုပြောရမယ်ဆိုရင်တော့ကျွန်တော်ဒီ chain ကိုဒါလွန်ခဲ့တဲ့ရှင်းနှစ်ပေါင်းများစွာကတကယ်တမ်းကျတော့ဒီလူတွေအခုခင်မာလို့တောက်တုံးမှုအတွက်ဒီ chain ဆိုတာတောက်တုံးမှုအတွက်အနေနဲ့ကြီးရွယ်ပြီးတော့ထုတ်လုပ်ထားခဲ့တာတော့မဟုတ်ဘူးပေါ့เนาะဒါကျွန်တော်တို့ရဲ့ဒီစီးပက်ဆိုင်ရာတွေမှာအသုံးပြုဖို့ဆိုပြီးတော့မှဒီစပြီးတော့ထုတ်အဲ့အတွက်ရည်ရွယ်ပြီးတော့မှဒါထုတ်လုပ်ထားခဲ့တာပေါ့နော်အဲ့တော့ကျွန်တော် GIN ဂျင်ဆိုတဲ့စကားလုံးကဘယ်စကားလုံးကညီစဉ်သက်လာတယ်လဲဆိုတော့တဲ့ဒါကျွန်တော်တို့ဒီလက်တင်စကားဖြစ်တဲ့ဒါ Juniperus ဆိုတဲ့ဒါ Juniper ပေါ့နော်ဒီအသီးတစ်မျိုးပေါ့နော်ကိုကျွန်တော်ဒီထဲမှာလည်းပုံလေးပြတာလည်းထိတ်ဆုံးလေးရပုံကဒါ Juniper တီးလို့ခေါ်တယ်ပေါ့အဲ့အသီးကဒီ Juniperus ဆိုတဲ့စကားလုံးရယ်ဒါပြီးတော့ဒီပြင်သစ်စကလုံးကဒီ Geneva ဆိုတဲ့စကလုံးရယ်ပြီးတော့ Dash ရယ်စကလုံးဖြစ်နေတယ်ဒီ Geneva ဆိုရယ်ပေါ့เนาะဒါကျွန်တော်အဝါရောင်လေးတွေနဲ့ကွက်ပြီးသားရေးပြီးသားတဲ့အဲ့ဒီစကလုံးကနေဆင်းသက်လာပြီးတော့မှဒါကျွန်တော်တို့ဒီအင်္ဂလိပ်ပေါ့เนาะအမှန်တော့ဒီ GIN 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 ဆိုတဲ့စကလုံးကအတူကောက်ကိုယူပြီးတော့မှဒီကျွန်တော်တို့ဒီအင်္ဂလိပ်ဒီစကလုံးက GIN Gin ဆိုတဲ့ဒီไอ้ไอ้ชื่อซ้องเนี่ยดีกว่าป่ะเนาะดีสาลง3ลงโป้งพี่แล้วมาดีจินสรแล้วพี่อะคือเราเล็กชื่อญาติหมอกขึ้นมาเราตောက်ต้งนี่แหละดีจินอะแยะๆก็มั้ยเลยดีสกะลงนี่ผิดปอละเด้ลูกปัญญาရှင်เนี่ยโหตัดมัดทาเด้ป่ะเนาะโหเราดูดีตะไมจ้องแทบพี่แล้วเปล่ามั้ยส่วนเนี่ยเรา73ญาสุขึ้นมาป่ะเนาะดา Black Deck ลูกขอได้ดีကယောဂာကြီးအကြီးမားအကြီးကျယ်ကြီးဖြစ်ခဲ့ရပါတော့အဲ့ဒါကကျွန်တော်တို့ဒီအန်အေယူမှာလဲဥရောပဒေသနဲ့ဒီမြောက်အာဖရိကဒေသမှာ1346ခုနှစ်ကနေကျွန်တော်1353ခုနှစ်အတွင်းမှာဖြစ်ခဲ့တဲ့ဒီပလိတ်ယောဂဒီပန်ဒမစ်ကြီးပေါ့နော်ဒီပလိတ်ယောဂရဲ့ဘာလို့ခေါ်မလဲဒီကတ်ယောဂာကြီးဖြစ်ကြတာကားတဲ့လူပေါင်း85တန်းကြီးတန်း200အတွင်းကြီးတည်ဆုံးခဲ့တယ်လို့ပညာရှင်တွေကပြောခဲ့ကြတယ်ပေါ့နော်အဲ့တော့ဒီဂျင်တမိုင်းကြောင်းကအဲ့ချိန်ကနေဆပြီးတော့ဆက်ဆက်ပြီးတော့ပေါ့နော်ဒီခုနပြောတဲ့ဒီဂျူနီပါတီးရနေဒါရလာတဲ့အရည်တွေကိုမှအချက်လုပ်ပြီးတော့မှဒီဆေးဝါးဆေးဝါးပညာရှင်တွေလို့ခေါ်မဲ့အဲ့ခက်ကပေါ့နော်ဒီဘုံတော်ကြီးတွေနောက်တစ်ခက်တချို့ပညာရှင်တွေစပေါ်နေတဲ့အချိန်မှာဒီဂျူနီပါဂျူနီပါဆိုတဲ့ဒီ sorry juniper ဆိုတဲ့ဒီအရက်တမျိုးပေါ့เนาะဒါစီးဝါးမှာတုံးဆွဲပြီးတော့မှာဒါပလိတ်ယောဂာတွေမှာဒီကုသတဲ့နေရာတွေမှာစပြီးတော့တုံးဆွဲခဲ့တယ်လို့တမိုင်းမြန်ရှင်တွေကပြောခဲ့ကြတယ်ပဲเนาะဒါပေမဲ့ညောတဲ့တစ်ခုကဒီအငင်းပွားစရာတစ်ခုဖြစ်ခရာရှိတာကတော့ပေါ့เนาะဒီ18ရာစုမှာကျွန်တော်ခုပုံမှာပြထားတဲ့ဒီဘောเนาะဒါရရှက်ပညာရှင်တယောက်ဖြစ်တဲ့သူကစီးဝါးပိုင်းနေရောဒီဓာတုပိဒါပိုင်းမှာရောဒါပညာရှင်တယောက်ဖြစ်ခဲ့တဲ့ဒါ Francis ပါလေနော် Francis Xavier လာမနေเนาะအတန်ထွက်ရအလိုပဲတင်ပါเนาะအဲ့ဒီရဲ့ဒီ Dash ရဲ့ဒီပညာရှင်တခုကဒီကဘာလုပ်တာလဲဆိုတော့ तू ကအမှန်တမ်းပြောရင်เนี่ยဒီ Juniper ဒီစပြီးတော့มาတွေးရှိခဲ့တာ तू ပါဆိုပြီးတော့มาလူတွေကိုလက်ခံအောင်ပြောကြတယ်ဗောနော်ဒါပေမဲ့တကယ်တမ်းကျတော့มาဒီဆွမ်းနာပြောတဲ့ဒီ Juniper ဆိုရဲဒီအရက်ဆိုတာလွန်ခဲ့တဲ့ခုနဒီ73ညစုမှာဒီကတ်ယောဂာတွေပါဖြစ်ကြတဲ့ကမှစပြီးတော့တုံးဆွဲခဲ့တယ်ဒါပေမဲ့လူတွေကအဲ့ဒါတွေကိုဘယ်သူကလုတ်ခဲ့တယ်ထွင်ခဲ့တယ်ဆိုတော့ဘယ်သူမှအတိမတ်ပြုတ်ခဲ့ခြင်းမရှိဘဲနဲ့ဒီ79ညစုမှာမရောက်တဲ့အခါကျမှဒီ Dash ပညာရှင်ကဒီဘောနော်ဒီ Juniper ဆိုရဲအရေးကို sorry ဒီအဲ့ဒီအရက်အမျိုးအစားကိုသူပဲဖန်တီးခဲ့တယ်လို့သူပဲစပြီးတော့တွေးရှိခဲ့တယ်လို့ဆိုပြီးတော့လူတွေကပြောကြတယ်เนาะတကယ်တမ်းကျတော့တဲ့ဒီလူကြီးကအဲ့ဒီမတိုင်ခင်ကတည်းကဒီ Juniper ဆိုရဲအဒီအကြီးကဝင်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအရင်သုံးဆွဲခဲ့ပြီးပြည်တယ်ဖြစ်တယ်ပေါ့เนาะဒီကနေသစင်ပေါ့เนาะဒီ1688ခုနှစ်မှာကျွန်တော်တို့ဒီ Glorious Revolution War လို့ခေါ်တဲ့ဒါ William of Orange လို့လူတည်ကြတယ်ဒါ King William III ကဒီ King William III ဆိုတာဒါကျွန်တော်တို့
UK လို့ခေါ်တဲ့ဗောနော်ဒါ UK ဆိုအခက်ကကျွန်တော် United Kingdom ကဒီစစ်ဖြစ်ကြတယ်ဘယ်သူနေဖြစ်ကြလဲဆိုတော့ဒီ Dutch တွေပါနေဒီဘာကောမအင်္ဂလိပ်ရေးလက်ကြားတွေမှာစစ်ဖြစ်ကြတယ်တဲ့စစ်ဖြစ်ကြတဲ့စစ်ဖြစ်ခဲ့တဲ့အချိန်တွေမှာအဲ့မှာစပြီးတော့ဒီစစ်သားတွေကအဲ့ဒီအမန်ကန်အဲ့ဒီထဲကနေကျွန်တော်တို့ Dutch မှာကအရင်တော့ကဟိုရှေးရခင်ကလေးอ่ะဗောနော်ဒီလို Junior Barres ကိုအချိန်မှာလူတွေကအာစပြီးတော့တောက်တုံးနေကြပြီเนาะတောက်တုံးဆိုတာအရက်တမျိုးကိုစပြီးတော့တောက်နေကြတဲ့အချိန်မှာအဲ့ဒီကဒီအဲ့ဒီစစ်ပွဲလက်ဖြစ်ပေါ်ဒီဒီအဲ့စစ်သားတွေကစပြီးတော့တဲဆောင်လာကြတယ်ဒီအင်္ဂလန်အာဒီအင်္ဂလန်ကိုစပြီးတော့တဲဆောင်လာကြတဲ့အချိန်မှာအင်္ဂလန်တနိုင်ငံလုံးကဒီစပြီးတော့ဒီဂျင်ဆိုတဲ့ဒီအရက်ကအဲ့မှာပြန့်နှံ့သွားတယ်ပေါ့เนาะပြန့်နှံ့ရတဲ့အကြောင်းရင်းကလည်းရှိတယ်ပေါ့เนาะအခက်ကကခါကကျွန်တော်တို့ဒီပြင်သစ်နိုင်ငံကနေအခုကျက်ကြတဲ့နာမည်ကြီးနဲ့ brandy အရက်ဒီပါတွေကအမအရင်တော့ကဒီအင်္ဂလန်ကတင်သွင်းလေးရှိတယ်ဗောနော်အဲ့ဒီခုနှစ်မှာလဲရောက်တော့တဲ့ဒီဘယ်ကောင်းလဲသာအဲ့1988မှာဒီ King William 3ကဘာလုပ်လိုက်လဲဆိုတော့ဒီအဲ့အခေါ်ရတယ်ဒီအခွန်တွေကိုတိုးကောက်ပြီးတော့မှကျွန်တော်တို့ဒီ brandy အရက်ဒီပါအခွန်တွေတိုးကောက်ပြီးတော့တင်သွင်းပိတ်လိုက်တဲ့အချိန်ကြမှာဒီတိုက်ဆိုင်သွားနေပဲဒီ gin ဆိုတဲ့အရက်ကစပြီးတော့အင်္ဂလန်ဒီကိုရောက်လာတဲ့အချိန်မှာလူတွေကအဲ့ဒီရဲ့ brandy အစားကိုလူရဒီဂျင်ကိုစပြီးတော့တောက်တုံးလာတဲ့ခေတ်မှာဒီသစနဲ့သစပေါ့နော်ဒီ18ရာစုကြီးကနေစပြီးတော့မှပြန့်နှံ့လိုက်တာဒီအင်္ဂလန်တပြည်လုံးမှာလူကြီးအများဆုံးတောက်တုံးလာခဲ့တဲ့ဒီဂျင်ဆိုတာဖြစ်လာရောနော်အဲ့တော့ဒီ19ရာစု20ရာစုလဲရောက်တော့ဒီကျွန်တော်တို့အခုပြောပြနေတဲ့ဒီ column stay ဆိုတဲ့ဒီပေါင်းခံဒီစနစ်ဒီပေါ့နော်ဒီအရက်ချက်တဲ့စနစ်ဒီဟာလူကြီးတီထွင်လာတဲ့တိုးတက်လာတဲ့ခါကြတော့အခုပုံမူပြီးတော့တန်းစင်တဲ့ဒီဂျင်အရက်ဒီကိုစပြီးတော့တော့ထုတ်လုပ်လာတဲ့အခါမှာဒီအင်္ဂလန်မှာအခုကျွန်တော်တို့ညီမငယ်တွေကြားဖို့နေတဲ့ဒီဂျင်အရက်ပေါ့နော်အခုမှ dry gin လို့အဲ့ဒါမလားဒီ London dry gin လို့ဘာညာလို့ဆိုရဲဒီဂျင်ဆိုတာကအခုအခုခေတ်တော့ကျွန်တော်တောက်သုံးနေတာကဒီ20ရာစုမှာပို့ပြီးတော့မှဟိုကောင်းမွန်တဲ့ဒီအရက်ဒီထုတ်လုပ်တဲ့စနစ်တွေနဲ့တိုးပွားလာတယ်လို့ဒါကျွန်တော်တို့ပြောပြလို့ရတယ်ပေါ့နော်ဒါကတော့ဂျင်ရဲ့စိတ်ဝင်စားဖွယ်ကောင်းတဲ့သမိုင်းကြောင်းလေးကိုဒါပြောပြသွားတာပေါ့နော်အဲ့တော့ကျွန်တော်တို့ပုံမှန်အခုစဉ်ကျွန်တော်ဂျင်ရဲ့တမိုင်းကြောင်းတည်ပြီဆိုတော့ဂျင်ကိုဘာတွေနဲ့ထုတ်လုပ်ထားတယ်ပေါ့နော်အဲ့တော့ရှေးကတုန်းကခုနပြောနေတဲ့ဒီဂျူနီပါတီးကိုအရက်ထုတ်လုပ်လို့ရတယ်နော်သူကလည်းဂျူနီပါတီးကနေပြန်ပြီးတော့မှဒီဆိုမှအချင်းဖောက်ပြီးတော့မှအရက်တွေကိုထုတ်တယ်လို့ပဲအခုအဲ့ဒီရောဒီအင်္ဂလန်ကြီးကဘာလို့အင်္ဂလန်ပြည်လဲရောက်တဲ့ခါမှာကျွန်တော်ဒူရီယာအဲ့ဒီဂျူနီပါတီးကိုတီးတန့်ကိုမတောက်တော့ဘဲနဲ့ပို့ပြီးတော့မှပေါ့နော်ဆန်းတစ်တဲ့အာမြေပြညာနဲ့ပြန်လုပ်တဲ့အချိန်မှာဘာလုပ်လဲဆိုသုံးဆန်းနိုင်မယ်ကျွန်တော်တို့ဒီပုံမှန်အရက်တို့ဘီယာတို့ထုတ်လုပ်လို့ရတယ်ကျွန်တော်တို့ modded barley လို့ခေါ်တယ်ဒီ cereal ထဲတမျိုးဒီ barley ဆိုတာသိတယ်နော်အရှိတယ်မှာဗီဒီယိုတွေမှာလည်းပြောလိုက်အော်အဲ့ဒီ modded barley ဒါမှမဟုတ်တခြားသောစားပြောင်းတီးနံတွေကညီကျွန်တော်တို့အဲ့ဒီယာနေကိုထုတ်လုပ်ထားတဲ့ဒီအရက်ရဲ့နောက်ဒီ juniper အတီးရနေထုတ်လုပ်ထားတဲ့အဲ့ဒီအရက်ကိုကျွန်တော်တို့ကပေါင်းလိုက်တယ်ပေါ့နော်ပေါင်းလိုက်တဲ့အခါမှာအညီနှမျိုးကိုပေါင်းလိုက်တယ်ပေါင်းပြီးတော့မှဒီအရက်ကိုပြန်ပြီးတန့်စင်လိုက်တော့ဘာအကြောင်းမလို့ကျွန်တော်တို့ဒီဂျင်ဆိုတာကိုမြင်လိုက်တဲ့ရင်ဖြူဖြူကြီးပဲသူ့ရဲ့ original color ကဟို colorless ဖြစ်တယ်ဘောနော်အကြောင်းဖြူဖြူလေးနဲ့ဖြစ်နေအခုကျွန်တော်တို့အနံ့လေးမွေးနေတယ်ဘာကြောင့်အဲ့အနံ့လေးကမွေးနေလဲဆိုတာကဒီ juniper tea ရနေရတဲ့အနံ့ကြောင့်မလို့ဒါဒီလိုချင်းမှာအနံ့အဲ့လိုအနံ့လေးရရှိနေတာဘောနော်အဲ့တော့ပုံမှန်အဖြစ်တော့ဂျူရဲ့ alcohol percent ကတော့အနည်းဆုံးကတော့ဒီ40%ခန့်တုန်းကနေရှိတယ်ဗောနော်အဲ့တော့ဂျင်မှာဘာနဲ့ထုတ်လုပ်ထားလဲဆိုတာကိုသိရှိသွားမှာပဲဖြစ်ပါတယ်ဟဲ့အဲ့တော့ကျွန်တော်ဂျင်ကဂျင်ဗောနော်အဲ့တော့ကဘာကျော်ကျွန်တော်ဂျင်အမျိုးသားတချို့လေးကိုထပ်ပြီးတော့ပြောပြမယ်ခုပုံလေးကြီးပြထားတယ်ဂျင်ကအင်္ဂလန်နိုင်ငံရဲ့တကယ်တမ်းကျတော့နော်အင်္ဂလန်နိုင်ငံရဲ့ဒါအမတ်အသားဟိုခေါ်မယ်အရက်တမျိုးဖြစ်ခဲ့တယ်เนาะသူ့ရဲ့တမိုင်းကြောင်းကတကယ်တမ်းကြတော့เนาะရှေ့မှာလဲတမိုင်းကြောင်းမပြောလို့ dash တို့ဒီ friend တို့ကနေဒီစလိုက်တဲ့ဟာကဒါပေမဲ့တကယ်တမ်းကြတော့အောင်မြင်ကြော်ကြားသွားတာကအင်္ဂလန်နိုင်ငံရောက်တဲ့ခါမှာပို့ပြီးတော့အောင်မြင်ကြော်ကြားသွားတယ်ဗောနော်အားကြောင့်မလို့ကဘာပေါ်မှာဂျင်းနဲ့ပတ်သက်ရင်ဒီအင်္ဂလန်ထုတ်တဲ့ဂျင်းဒီနာမည်ကြီးရခြင်းအကြောင်းရင်းပဲဖြစ်ပါတယ်အဲ့တော့ကဘာကျော်ဂျင်းအမျိုးသားတချို့ကိုပြောရမယ်ဆိုရင်ခုကျွန်တော်ပုံထဲမှာပြရစင်ဒါ Golden Gin လို့ခေါ်ပါတယ်ပထမဟာက Golden Gin ပြီးရင်Tanqueray လို့ခေါ်တယ်ဒါနံပါတ်1ပုံပြထားတာ Tanqueray Gin လို့ခေါ်တယ်နံပါတ်3 Gin အမျိုးအစားတော့ဒါ Bombay Sapphire Gin အမျိုးအစားပဲဖြစ်ပါတယ်နောက်နံပါတ်4ကတော့ဒါ Beef Feeder လို့ခေါ်ရနော်အဲ့တော့မှာ Hendrick Gin Hendrick Gin လို့ဆိုလဲဒါနာမည်ကြီးတဲ့ Gin အမျိုးအစားတချို့တဲ့ကဒါ Gin အမျိုးအစားတွေပဲဖြစ်တယ်ဗျာအဲ့တော့ကျွန်တော်တို့အခုကိကတော့သိတဲ့အတိုင်းပဲ Gin ကသူ့ရဲ့ Original ဒီ Colorless ဖြစ်တယ်
သူ့ရဲ့ original flavor ဆိုပေမဲ့နောက်ပိုင်းမှာလူတွေဆန်းသစ်ပြီးတော့မှဒီဂျင်ထဲမှာအရသာတွေရောနှောတာတွေအခုတခါတည်းပဲဒီအရက်ဒီဂျင်ကုမ္ပဏီတွေကတခါတည်းလောက်တာပဲရှိတယ်ပေါ့နော်ဥပမာဘယ်အရသာကိုရောတာလဲမှာ berry တွေ berry အရသာတွေရကျင်တယ် berry လီမွန်နဲ့အရသာကိုရကျင်တာလေဆိုတာကိုအာလောက်လာကြတယ်ပေါ့နော်ဒါကတော့ကဘာကျော်ဂျင်အမျိုးသားတစ်ကြဲတွေကတချို့တွေပဲဖြစ်ပါတယ်အဲ့တော့ဒီဂျင်ကိုလူတွေအဓိကဘယ်လိုတွေနဲ့ဘာကြောင့်အဲ့လိုအာကဘာကျော်ရတဲ့အကြောင်းရင်းကလည်းအခုလိုပုံစံကောက်ကြီးတွေအကြောင်းလည်းပါတော့ဘောနော်ဒီမှာဂျင်အန်တိုနစ်တို့ဂျင်တိုနစ်လို့ခေါ်တဲ့ဒီအမျိုးအစားဆိုရင်ဒါလူတိုင်းသိရဲ့ဒီအမျိုးအစားတစ်ခုလည်းဖြစ်တယ်။အဲ့ကြပြီးရင်ကျွန်တော် classic martini လို့ပါလို့လို့ကောက်ကြီးဆိုလည်းဒါအာဂျင်ရဲ့ဂျင် base ကိုလုပ်ထားတဲ့ကောက်ကြီးအမျိုးအစားတွေပဲဖြစ်ပါတယ်နော်။အဲ့တော့ဂျင်ဒီအာကျွန်တော်ပုံမှန်ဒီတိုင်းလဲတောက်ရအောင်မော်နစ်လေးလဲတောက်လို့ရတယ်အခုလိုကောက်တီးတွေနဲ့လဲတောက်လို့ရတယ်ရေခဲလေးတွေနဲ့ on the rock လေးတွေလဲတောက်လို့ရတယ်တချို့အာကြိုက်နေတဲ့လူစီတခြားသောဒီ mix တွေနဲ့လဲရောပြီးတော့မှလဲတောက်သုံးလို့ရတယ်ဒါဂျင်အရက်အမျိုးအစားလေးပဲဖြစ်ပါတယ်ဗောနော်ဒါတော့ဒီနှမျိုးကတော့ဒါလူတိုင်းသိတဲ့ဂျင်တော့နဲ့ဒို classic martini လို့ဆိုတာကကဘာကျော်ဒီကောက်တီးတွေပဲဖြစ်သွားတာဗောနော်ဒါတော့ဒီနေ့ကျွန်တော်ပြောပြပေးသွားလိုက်တဲ့ဒါဂျင်ရဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီသင်ခန်းစာအနေနဲ့ကျွန်တော်ညီငယ်မိုင်းငယ်တွေအဗဟုဒ္ဒတွေရရှိသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့တကယ်လို့အကျိုးတစ်စုံတစ်ခုရှိမယ်ဆိုရင်လည်း comment box ထဲမှာအကျိုးရှိပါတယ်ဆိုပြီးတော့လည်းကျွန်တော်ကို comment box ထဲမှာရေးခဲ့ပေးပါဦးအဲ့တော့ကျွန်တော်ရဲ့ channel လေးတွေ like and subscribe မလုပ်ရသေးဘူးဆိုလည်းကျွန်တော်ရဲ့ channel လေးတွေ like and subscribe လေးတွေလုပ်ခဲ့ပေးပါဦးလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့နောက်တော့သင်ခန်းစာဒီမှာကျွန်တော်တို့ပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ